မင်္ဂလာပါရှင်ဧပြီလ24ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ကျွန်တော်တိမ်မောင်းကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာတိမ်တန်းတဲ့ဖြစ်ထွန်းနေပြီးတော့ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်ရောမှာတော့တိမ်နေငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်ခမ်းမန်းချက်ကတော့မြမကင်မရာရှောင်းတဲ့ကမ်းလပင်လယ်ပြင်တို့မှာလှိုင်းနေငယ်လေးလှိုင်းတန်းတန်းရှိနေပါတယ်လှိုင်းမြင့်နေရတော့၄ဘီယံနဲ့9ဘီလောက်မြင့်တက်နိုင်ပါတယ်မိုးရွာသွန်းတိုင်းမြန်မာချက်တွေကတော့စကိုင်းတိုင်းအထက်ပိုင်းနန်းလေးတိုင်းတနင်္သာရီတိုင်းအချင်းကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ဆုံလာနိုင်ပါတယ်။ကြံမြင့်နယ်တိုင်းတွေမှာတော့တိမ်တန့်တန့်ဖြစ်ထွန်းနိုင်ပါတယ်ရှင်။နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးပူချိန်နေနဲ့နေပြီးတော့မန်းလေးတိုင်းနဲ့မကွေးတိုင်းတွေမှာ40ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမြို့တော်ကြီးတွေမိုးလေဝသခမန်းချက်တွေကိုလည်းတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ရှင်။